Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့2ရက်နေ့ညပိုင်းမှာတော့နီးပြဖြစ်တဲ့ Everton ကပြောထားတဲ့အကြောင်းအရာတွေကျွန်တော်ရှိတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နေနဲ့ဆွေးနွေးကြည့်ရအောင်ပါ Everton ကဘုတ်ဖွဲ့ဝင်နေနဲ့ပတ်သက်ပြီးတော့ Jadon Sancho နဲ့သူ့ရဲ့ဂျာကအချင်းကြီးနဲ့ပတ်သက်ပြီးတော့ Casemiro နဲ့ပတ်သက်ပြီးတော့သူပြောထားတာတွေကျွန်တော်ရှိတယ်ဒါလေးတွေကိုကျွန်တော်ဆွေးနွေးကြည့်ရအောင်ပါ Everton ကတော့ကျွန်တော်လက်ရှိအသင်းနဲ့သူ့ရဲ့ဂျာထဲမှာဆက်ဆံရေးတွေဟာကျွန်တော် Everton ကောင်းမွန်ပြီးတော့ရည်ရွယ်ချက်တွေဟာတူညီကြောင်းပေါ့နော်သူပြောထားတာတွေကျွန်တော်ရှိတယ်ဘုတ်ဖွဲ့ဝင်နေတဲ့သူ့ရဲ့ဂျားတွေမှာလည်းခံစားမှုတွေဟာအပေါင်းလက္ခဏာဆန်နေကြပြီးတော့လက်ရှိအသင်းကိုတည်ဆောက်ဖို့ကြိုးပမ်းနေတဲ့နေရာတွေမှာအားလုံးကအမြင်တူကြတယ်အမြင်ဆူချားကြသူတွေလည်းသူဖြစ်တယ်ပေါ့ဗျာဆိုတဲ့အခါကျတော့ Everton ကပေါ့နော်ဒီဘုတ်ဖွဲ့ဝင်နေတဲ့သူ့ရဲ့ဂျားတွေကဆက်ဆံရေးကကောင်းနေဖို့လိုတယ်ဒီကကောင်းအောင်လို့လည်းဟိုဘယ်လိုပြောလဲဆိုတော့သူကိုယ်တိုင်ရလက်တည်သူကောင်းအောင်လုပ်ပြနိုင်မှာအသင်းကိုတိုးတက်တယ်လို့ထင်အောင်သူလုပ်ပြနိုင်မှာဒါမှမဟုတ်ကိုသူချပြနိုင်မှာဆက်ဆံရေးကပူချော့မွေ့လာမှာEveryton ကဆိုတာကလည်းရှိ Sergeant Radcliffe တို့ရဲ့အလုပ်သမားဗျာတိလားပတ်စံပေးပြီးတော့အသင်းမှာနီးပြခိုင်းထားတဲ့သူတယောက်ဗျာဆိုတော့ Everyton ကအချိန်ကြီးမကောင်းဘူးဆိုလို့ရှင်ထုတ်ခံရမှာပဲလက်ရှိမှာဆက်ဆံရေးဒီပါတယ်အချိန်ကြီးကောင်းနေဆိုတာကတိတယ်မလားကျွန်တော်တို့ဒီသူ့ကိုကျွန်တော်တက်တန်းတိုးထားလိုက်ပြီးတော့အရာအလုံးကိုအချိန်ကြီးကောင်းလို့သူတွားနေလို့ဆိုတော့ကကျွန်တော် Everyton ကအနေနဲ့ဒါမှမဟုတ်ကျွန်တော်အချိန်ကြီးကောင်းနေတာဆိုတော့ဒါတွေကတော့ Everyton ရဲ့ဘက်ကပို့ပြီးတော့ကောင်းလုပ်ပြမယ့်အရာတွေနောက်တစ်ခုကကျွန်တော် Casemiro နဲ့ပတ်သက်ပြီးတော့သူပြောထားတာကျွန်တော်ရှိတယ်ဘာလဲဆိုတော့ဒီဘောနော Casemiro ကိုကျွန်တော်တို့ FP ဖလားပိုလူပွဲမှာမထည့်ခဲ့ဘူးမလားကျွန်တော်အမ်ရာဘက်နဲ့ပဲသွားခဲ့တာမလားဒီညမှာသူပြောထားလေးဆိုတော့ကက်စမီရိုကိုဒီ FA ဖလားမှာမထည့်ခဲ့တာနေပတ်သက်ပြီးတော့နီးပြတယောက်အနေနဲ့ဘသူကိုထည့်မယ်ဘသူကိုမထည့်ဘူးနဲ့ပတ်သက်ပြီးတော့ပြက်ပြက်တတရဲရဲတင်းတင်းဆုံးဖြတ်ချက်တွေချရဲဖို့လိုပြီးတော့ချမှတ်ဖို့လိုတဲ့အခိုက်အတန့်တွေလည်းကျွန်တော်ရှိတယ်ပေါ့ဒီလိုမျိုးဆုံးဖြတ်ချက်တွေချဖို့အတွက်လည်းအတင်းမှာလုံလောက်တဲ့လူစင်းတွေရှိအောင်လို့ကျွန်တော်တို့မှာက7ယောက်ထက်ပိုတဲ့လူစင်းကိုကျွန်တော်ရှိထားတာဖြစ်တယ်ပေါ့နော်ဆိုတော့ဟိုအရင်လူစင်းတွေကိုလူတဲ့အခါမှာထဲ့တုံးတဲ့အခါမှာလည်းတကယ်ရည်ချင်းရှိအောင်ကျွန်တော်တို့ဘောနော်တုံးနိုင်တဲ့ player တွေဖြစ်နေရမှာဖြစ်တဲ့အတွက် Casemiro ကိုကျွန်တော်ချန်ခဲ့အပြီးမှာတခြားကစားမဖြစ်သူကိုကျွန်တော်တို့ကောင်းကောင်းတုံးနိုင်ခဲ့တာပေါ့ဗျာတချို့ပွဲစီတွေမှာဆိုလို့ရှိရင်နီးစနစ်ပိုက်နေရကစားမတွေပြောင်းလဲရတာတွေကျွန်တော်ရှိတယ်ပေါ့ဒါလိုပြောလို့ Casemiro ကအကြီးပါတဲ့ကစားမမဟုတ်ဘူးလို့သူဆိုလိုတာမဟုတ်ဘူးပေါ့နော် Casemiro ဟာအကြီးပါတဲ့ကစားမတစ်ယောက်ဖြစ်တယ်ပေါ့လက်ရှိအသင်းကိုကျွန်တော်ဦးဆောင်နိုင်သူတစ်ယောက်ဖြစ်ပြီးတော့ဒီအသင်းကိုထူးခြားမှုတွေအများကြီးဖြစ်အောင်လို့လည်းသူကိုယ်တိုင်စွမ်းဆောင်ပေးနိုင်တဲ့ကစားမကောင်းတစ်ယောက်ဖြစ်တယ်ဆိုပြီးတော့သူပြောထားတယ်ဒါအပြင်ပေါ့နော် Casemiro ကိုဆက်ပြီးတော့အသင်းမှာနေစေချင်တာပေါ့နော်နေဖို့အတွက်နေသွားမယ်လို့ထင်လာပါကက်စမီရိုအသင်းမှာဒီနေရာမှာတန်ဟန်ကအဲလက်ရှိအသင်းမှာရှိနေတဲ့ကစားသမားတွေအကုန်လုံးเนาะသူယူနိုက်တက်အတွက်ကစားခြင်းနေဆိုလို့ရှိရင်ယူနိုက်တက်အသင်းကြီးအတွက်သူတို့ပေးဆက်ကစားခြင်းနေဆိုတဲ့သူတွေရဲပြီးလို့ရှိရင်အရေးချင်းလေးရှိတယ်ဆိုလို့ရှိရင်ဒီလိုလူတွေကိုကျွန်တော်ဆက်ထိန်มาဖြစ်တယ်ပေါ့เนาะဒီလိုကစားသမားတွေကသာအသင်းပေါ်မှာအများကြီးအကျိုးပြုနိုင်มาဖြစ်တယ်ပေါ့ဗျာဆိုတော့ကက်စမီရိုကိုကျွန်တော်ကြည့်အဲ့ဒီအရာတွေအကုန်မြင်နိုင်နေပေါ့အသင်းပေါ်လေးပေးဆက်ကစားခြင်းနေကစားသမားတယောက်ဖြစ်တယ်အရေးကြီးနေရှိတဲ့ player လေးတယောက်ဖြစ်တယ်။အတင်းအတွက်ဘာမဆိုလဲဘလို့အချင်းမျိုးမဆိုရအောင်ကစားပေးနိုင်မယ့် player မျိုးလေးဖြစ်တယ်ပေါ့။ဒီအတွက်ကြောင့်ကျွန်တော် Casemiro ကိုလိုအပ်တယ်ပေါ့ဗျာ။ဒါအပြင် Casemiro ကပြီးခဲ့တဲ့ရာသီတွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်တော့ကျွန်တော်အတင်းအလုံးရခဲ့တဲ့အောင်မြင်မှုတွေကိုကျွန်တော်ကြည့်ရင် Casemiro ကအခေရအများကြီးကြခဲ့တဲ့ကစားသမားပေါ့။ဒါကိုကြည့်ချင်းအပြင်ဘလောက်ထိအတင်းအတွက်အရေးပါတဲ့ player တယောက်လေးဆိုတာကျွန်တော်ကောင်းကောင်းတွေးနိုင်နေဆိုပြီးတော့သူပြောထားတယ်။นี่จรอရှေ့ဒီมาပြောတယ်လို့ပဲ sorry နီးပြတယောက်ကတော့ဗျာသူလက်ရှိကစားမဖြစ်သူကိုတည်တယ်မလားဟိုငါတော့ဒီကစားမကိုမကြိုက်တော့ဘူးငါတို့ကတော့တည်တယ်မလားเนาะလုံးဝရောင်းမှာမဟုတ်ရောင်းတော့မယ်ကွာဒီကစားမနဲ့ငါအချင်းကြီးကအချင်းကြီးမကောင်းဘူးဗျာပြောမှာတော့မဟုတ်ဘူးပေါ့ဗျာအရာအလုံးကိုထိမ့်ပြောရတာပေါ့ဆိုတော့ Casemiro ကိုကျွန်တော်ကြည့်ရင်ဒါ Everton ငါရဲ့ဘက်ကတော့ပိုကောင်းတဲ့ကစားမရှင်သူလေးလက်လွတ်มาပဲ Casemiro ကမကောင်းဘူးကောင်းတာပေါ့ဒါပေမဲ့အခုတော့မဟုတ်တော့ဘူးလေအခုကျွန်တော်တို့မျော်လင့်တယ်လို့ကျွန်တော်မဟုတ်တော့ဘူး Casemiro ကအရာအလုံးက Casemiro ရဲ့ဘက်မှာပြောင်းလဲလာပြီဒါဟာကျွန်တော်တို့မြင်နိုင်တဲ့အရာမျိုးတွေမြင်လဲမြင်နေရတဲ့ကျွန်တော်အရာမျိုးတွေပေါ့နော်အဲ့ channel ဆက်အဲ့ကိုမရသေးဘူးအဲ့လိုမျိုးဆိုတော့ကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲကက်စမီရိုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြောင်းလဲနိုင်မှုလို့ရတယ် Everton ရဲ့ဘက်ကလည်းကက်စမီရိုတက်ပို့ပြီးတော့ကောင်းတဲ့ကစားမကက်စမီရိုတက်ပို့ပြီးတော့သူ့ရဲ့ရှေ့ဆက်ဖို့သွားမယ့် plan တွေကိုအံဝန်ခွင့်ချဖြစ်မဲ့ player မျိုးကိုလိုတယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ Everton ရဲ့ပြိုင်ဘက်ကိုချင်းကက်တဲ့ပုံစံကက high intensity နဲ့ကျွန်တော်တို့ပေါ့နော်ဒီဘယ်လို demand များတဲ့ကစားမတွေကိုသူကလိုချင်တာအပြည့်မြလွားမယ်ပြည့်ရမလားပြည့်မြလွားမယ် physical တုံးမယ်ဒါမှမဟုတ်စားမတွေကိုသူလိုချင်တာကက်စမီရိုဟာအသက်အရွယ်ရာသူဟာအဲ့ဒီမှာရှိမနေတော့ဘူး Everton ကလိုချင်တဲ့အရာတွေကိုပေါ်ဆောင်ပေးနိုင်တဲ့ quality ကစားမတယောက်ပဲကျွန်တော်ရှိမနေတော့ဘူး Everton ကအနေနဲ့ကျွန်တော်တို့ဒါကက်စမီရိုကိုပြောင်းလဲနိုင်ဖို့လိုတယ်တခုရှိတာကတော့တာဝန်ရှိသူတွေရဲ့ဘက်ကပြောင်းလဲပေးရမှာပေါ့ဗျာအဲ့ဒါမှကျွန်တော်တို့အချင်းကြီးကောင်းမှာပေါ့ဒါကြောင့်မနော်တာဝန်ရှိသူတွေအနေနဲ့စားမဖြစ်သူကိုကျွန်တော်ဒါတွေပြောင်းလဲပေးနိုင်ဖို့လိုတယ်ဆိုတော့ဟို Everton ရဲ့ဘက်ကတော့သူ့အတူဘလောက်ပဲဆက်ပြီးတော့ရှိစေချင်တယ်ပြောပြောကျွန်တော်တို့အနေနဲ့အမှန်ကိုမြင်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ပရိသတ်တွေနဲ့ကက်စမီရိုကိုကျွန်တော်ဆက်ထားလို့အတွက်အတင်းအတွက်ဘလို့မှအချင်းတိတ်အများကြီးမကောင်းနိုင်ဘူးဆိုတော့ပေါ့နော်ဒါကက်စမီရိုနဲ့ပက်တရိုအေရီတန်ကပြောထားတဲ့အရာပါနောက်တစ်ခုက
ကျေးရန်စံချိုစံချိုနဲ့ပတ်သက်ပြီးတော့ဗောနော်တို့ဒီကျွန်တော်တခါလေးကြားလို့ချင်းနားမလည်ဘူးဗောနော်အခုချိန်ဒီလိုမေးခွန်းနေတာကျွန်တော်မပြီးသေးဘူးတိလားစံချိုနဲ့ပတ်သက်ပြီးတော့လေဒီမှာဘယ်လိုလဲဆိုတော့အရစ်တန်ဟာကိုဂျာနယ်လစ်ကမိထားတော့ဗောစံချိုနဲ့ဂျာတွေကပြဿနာတွေဘယ်လိုဖြစ်သွားပြီလဲဗောအရစ်တန်ဟာကပြောထားပြီးသားစံချိုနဲ့သူ့ရဲ့ဂျာတွေကပြဿနာတွေကသူတို့အတိတ်မှာထားခဲ့ပြီအတိတ်မှာထားခဲ့ပြီเนาะဒီအကြောင်းကိုလေသူရှေ့မှာအကုန်ပြောပြီးသွားပြီပြန်ဆိုတော့เนาะသူတို့အကုန်ပြောပြီးသွားပဲအကုန်သွားပြောပြီးသွားတယ်လို့စံချိုနဲ့သူ့ရဲ့ဂျာထဲမှာလည်းတယောက်ကြောင့်တယောက်တိကျတဲ့သူတွေဖြစ်တယ်ပေါ့ကျွန်တော်တို့ကအတင်းနဲ့ပတ်သက်ပြီးတော့အတင်းမှာရှိတဲ့ exam တွေကိုကျွန်တော်တို့ကစံနှုန်းတွေမြင့်မြင့်ထားကြတဲ့သူတွေအဲ့ဒီစံနှုန်းမြင့်မြင့်ထားကြတဲ့သူတွေမှာဆိုလို့ရှိရင်စံချိုကိုယ်တိုင်လည်းပဲကျွန်တော်အနေနဲ့ဘလောက်ထိအတင်းနဲ့ပတ်သက်ပြီးတော့စံနှုန်းမြင့်မြင့်ထားတဲ့ player တယောက်လည်းသူတို့ကောင်းကောင်းသိတယ်ပေါ့ဗျာဒါကြောင့်တော့ဒီမှာဆိုလို့ရှိရင်တော့ thank you ဒါကြောင့်တော့ဒီမှာဆိုလို့ရှိရင်တော့ဒါစံချိုနဲ့သူ့ရဲ့ဂျာထဲကပြဿနာတွေကကျွန်တော်တို့အတိတ်မှာထားခဲ့ပြီးတော့ကျွန်တော်မိလိုက်ပြီဆိုတဲ့သဘောပဲဒါပြီးသူဆက်ပြီးတော့ပြောထားတယ်ပေါ့နော်အဲဆန်ချူနဲ့ပတ်သက်ပြီးတော့သူဒီပြဿနာကိုဖြေရှင်းမှုပြောခဲ့တဲ့အရာတွေပတ်သက်ပြီးအဲဆန်ချူနဲ့ပတ်သက်ပြီးတော့ဘောနော်ပြောခဲ့တဲ့အရာတွေအားလုံးက confidential ကြီးပေါ့ဗျာဒါအပြင်သူတို့ဟာအတင်းနဲ့ပတ်သက်ပြီးတော့ထားတင်ထားတဲ့ဆန်နေဆန်ချင်းဆန်နှုံးနေကြောင်းမျိုးသူပြောခဲ့ကြတာကြီးပေါ့နော်ဆိုတော့ဒီ level မှာဆိုလို့ရှိရင်ဆန်ချူဟာအတင်း Manchester United လို့အတင်းမျိုးတွေဆန်ချူဟာအမီနဂူကြီးပါတဲ့ကစားမတယောက်ကျွန်တော်ဖြစ်တယ်ပေါ့နော်ဆိုတော့ United လို့အတင်းမျိုးမှာကစားမကောင်းနေကျွန်တော်လိုအပ်တဲ့တည်ကြတာကတော့ဆန်ချူဟာကစားမကောင်းတယောက်ကျွန်တော်ဖြစ်တယ်ပေါ့ဗျာဒါကြောင့်ပေါ့နော်ဆန်ချူကိုသူတို့အတင်းမှာလိုအပ်တယ်ပေါ့ဒါအပြင်ဆန်ချူအနေနဲ့တကယ်ရောသူ့ကိုတောင်းပန်ခဲ့လာပေါ့ဆန်ချူကမင်းကိုတကယ်တောင်းပန်ရင်လာပေါ့ဒါမှမဟုတ်မေးတဲ့နေရာမှာပြောတင်ပြောထိုက်တဲ့အရာတွေအကုန်ပြောပြီးသွားပြီပေါ့ဗျာတည်တယ်မလားဆိုတော့ဒါတွေကိုဆက်ပြီးတော့ပြောဖို့ပြောမှမဟုတ်တော့ဘူးဆိုတော့ပြောတယ်ညကျွန်တော်ခုနပြောလို့ပဲနားမလည်ဘူး journalist တွေကိုအဲ့ပေါ့လေ journalist တွေတဲ့ဘောတာတော့ press conference တွေပါလေလို့အခွင့်အရေးတွေဆိုလို့ရှင်တော့အကုန်မေးမှာပေါ့ဗျာတည်တယ်မလားမေးတင်တာမမေးတင်တာဘယ်သူမှတော့စဉ်းစားမလို့အဓိကတော့ကိုယ်တင်ရဖို့ရည်ကြီးတယ်ပေါ့ကိုယ်တင်ကောင်းတင်ရဖို့ရည်ကြီးတယ်ပေါ့ဆန်ချူကမင်းကိုတကယ်တောင်းပန်ခဲ့လားမီးစရာမှမလိုတာဗျာသိတယ်မလားနော်မီးစရာမှမလိုတာဟုတ်တယ်မလားဒီအခုမှနေမဟုတ်ဘူးနော်ကျွန်တော်ရှေ့မှလည်းပဲအဲရစ်တန်ခန့်ပြောပြီးသားဆန်ချူနီနဲ့သူ့ကိုဆန်ချူနဲ့သူတွေဈားထဲမှာအရာအလုံးကပြေလည်သွားပြီအဲ့ဒါကိုလေသူတို့ဒီဖေချခဲ့ပြီးရှေ့ဆက်ဖို့သူတို့ကြိုးပမ်းနေကြပြီဒါပြောပြီးသားအခုချိန်ဒီကျွန်တော် journalist တွေဟာတန်ရုံမကြည့်ရတာတော့ဘယ်သူတောင်းပန်လဲဘယ်သူမတောင်းပန်ဘူးလဲကိုသူတို့သိကျင်နေပြီးတော့ဒီလားသိကျင်နေပြီးတော့သူတို့ကလုံးဝအဲ့ဒါကိုခေါင်းစဉ်လှုပ်ချင်တဲ့အနေထားမှာရှိတယ်ဟာဆန်ချူကြီးကတော့တောင်းပန်လိုက်ပြီတဲ့ဟေးဆန်ချူအနေနဲ့ဘလူးဘလူးဘလူးဆိုလို့ရှိရင်အဆန်ချူကိုမြင့်တည်နေဆက်ဆွားကြအောင်ပါမတောင်းမမနဲ့ပြီးသွားတယ်ဆိုလို့ရှိရင်ဘယ်ဟာ every time ခါကြီးကတော့ပြောတော့မြင့်ဟေးဒီမှာတော့သူ့ကိုတောင်းပန်လို့ရှိရင်အရာအလုံးပြည်လည်းမပြောတော့အခုတော့ဟေးနော်မတောင်းမမနဲ့ပြည်လည်းရတော့မယ်နောက်ထပ်ကစားမားတွေကသူတို့ထပ်ပြစ်လိုက်ဘလူးလို့ကြမလဲဆိုတော့ခေါင်းစဉ်ဒီလာမှာတရင်သမားတွေဟာဓာမျိုးတွေလူချင်းနေတာဒါကြောင့်သူတို့ကတကယ်ဘယ်သူတောင်းပန်ဆန်ချူကတကယ်တောင်းပန်လားဒါကြောင့်ပြည်လေသွားလားဘလူးပြည်လေသွားဒါကိုသူတို့သိချင်တာဆိုတော့ every time ခါကြီးအဲ့ဒါတွေကိုပြောစရာလူတယ်လို့ကျွန်တော်မထင်ဘူးသူတွေပဲမပြောဘူးပေါ့နော်အဲဒါလေးလဲကြားထဲမှာပေါက်ချားတင်တယ်လို့ကျွန်တော်မထင်ဘူးဟုတ်တယ်မလားဘာပဲဖြစ်ဖြစ်ကစားမားနဲ့နှီးပြတဲ့ကြားထဲမှာအရာအလုံးဟာပြည်လေသွားပြီဗျာတိလားဆိုတော့အချာနေအားလုံးကျွန်တော်ရှေ့ဆက်ရတော့မှာအဲ့ဒီကိစ္စရကျွန်တော်မေးလိုက်တင်ပြီတခုရှိတယ်ဒါပရိသတ်တွေကြားထဲရအမြင်မျိုးရှိရဂျာနယ်လစ်တွေကတော့သူတို့ခေါင်းစဉ်တင်းခေါင်းစဉ်ရဖို့အရေးကျွန်တော်တို့ပေါ့နော်ပြောကြမှာတော်တော်ကြက်တည်တုံးတဲ့လူတွေတိလားဘာပဲဖြစ်ဖြစ်ပါလက်ရှိအဲရစ်တန်ဟာကတော့ဆန်ချူနဲ့ပတ်သက်ပြီးတော့ကစားမားကောင်းတယောက်ဖြစ်ကြောင်းအတင်းမှာဆန်ချူတို့ကစားမားတွေကိုကျွန်တော်အရေးသွေးမြင့်ကစားမားတွေကိုကျွန်တော်လိုအပ်ကြောင်းပြောထားတယ်ကိုယ်လည်း exam ပါပြတဲ့ကက်စမဲရူနဲ့ပတ်သက်ပြီးတော့လေကက်စမဲရူကိုအတင်းမှာသူလိုအပ်နေတဲ့အကြောင်းပေါ့ကက်စမဲရူဟာရည်ချင်းရှိတဲ့ exam တယောက်ဖြစ်တဲ့အကြောင်းသူပြောထားတယ်ဘုတ်ဖွဲ့ဝင်နေသူကြားထဲမှာလည်းကျွန်တော်တကယ်အချင်းကြီးကောင်းနေတယ်ဆိုတော့ပြောထားတယ်ဆိုတော့ညီကလေးအနေနဲ့ရောဒီအကြောင်းအရာဒီနဲ့ပတ်သက်ပြီးတော့ဘလို့မင်းညလဲဆိုတော့ဆွေးနွေးကြပါအောင်ဆိုတော့ချစ်ချစ်ပါပြတဲ့ညီကများအလုံးကိုကျေးဇူးများကြီးတင်ပါတယ် channel လေးကို subscribe မနေရသူဆိုရင်နှိပ်ပြီးတော့တောင်းဆိုပါတယ် Facebook page လေးကိုလည်း like and follow လေးလုပ်ပေးကြပါအောင်ဆိုတော့အားလုံးက share တင်ပါဆိုတော့ဒီနေ့ည breaking news တွေကျွန်တော်ရလာအောင်မင်းဆိုလို့ရှင်တော့အချိန်မီတော့ကျွန်တော်တင်အောင်မင်းပေါ့နော်တိုင်းရင်းနဲ့သွားလို့ကျွန်တော်မနဲ့ပြန်မှပဲကျွန်တော်တင်ပါတော့မယ်ဆိုတော့ sorry ပါညီတို့တွေ့တဲ့အချိန်ပဲကျွန်တော်ဟိုသွားဒီသွားလေးဖြစ်နေတဲ့အတွက် live တွေကျွန်တော်မသွားဖြစ်သေးဘူးချို့နေရာတွေက internet တားခက်လို့ပဲเนาะ live တွေကျွန်တော်မသွားဖြစ်သေးဘူး video လေးတွေပဲကျွန်တော်ရအောင်တင်ပါဦးမယ်စိတ်ကြပါတရက်နှစ်ရက်တော်တွင်တော့ကျွန်တော်တို့ live တွေပြန်ပြီးတော့သွားနိုင်မှာပါဆိုတော့ကြည့်ရှုပါပြီညီကများလုံးကိုကြည့်သူများကြီးပါနဲ့နောက်ထပ် video လေးမှာကျွန်တော်ပြန်ပြီးတော့တွေ့ရမယ်အားလုံးကိုကျေးဇူးပါ